ကျွန်တော်တို့ရဲ့ရှာနေကိုကျေးချူအပ်နေကြတဲ့ပရိသတ်များအားလုံးပါဆွေးဖို့ဆိုတာအမိ၅ခုရှိတယ်ဗျာเนาะရန်ကြီးအောင်လို့လည်းခေါ်တယ်ဆွေးဖို့လို့လည်းခေါ်တယ်အဲသူကအမိ၅ခုရှိတယ်ဗျာเนาะအဲ့တော့ဒီလိုတခြင်းမျိုးဗျာဆွေးဖို့တခြင်းမျိုးကိုကျွန်တော်တို့အောက်ပြီးအောက်ပြပါမှာငင်းငင်းချမ်းချမ်းနဲ့ခြုံနေတဲ့အချိန်မှာဒီတခြင်းမျိုးကအမှန်တော့ဆွေးဖို့ခရိုင်ထဲမှာဆွေးဖို့တို့မုံရွာတို့စကိုင်းတိုင်းထဲမှာခြုံရမယ်တခြင်းတွေဗျာခြုံခဲ့တဲ့တခြင်းတွေเนาะအဲ့ဒီအရဒေတာကပေါ်ခဲ့တဲ့သချင်းတွေเนาะအဲ့ဒီဒေတာကပေါ်ခဲ့တဲ့သချင်းတွေကိုเนาะအဲ့ဒီဒေတာမှာမဆုံနိုင်မင်းနဲ့เนาะအဲ့ဒီဒေတာမှာတခါတည်းစစ်မှတ်တွေဖြစ်အကြမ်းဖက်မှုတွေဖြစ်ပြီးတော့ပေါ့เนาะဒီသချင်းကိုကျွန်တော်တို့ဒီအောက်ပြည်အောက်ရွာကျွန်တော်တို့ဒီမွန်ပြည်နယ်ဒီကြက်ခမီမှာဆုံနေတယ်ဆိုတော့ဗျာဝန်လဲကိုယ်နယ်အတွက်တော့ဝန်တာပြီမဲ့ချွေဘိုးနယ်မုံရွာနယ်ဒီစကိုင်းတိုင်းအတွက်ကျွန်တော်အရင်ဝန်နေသွားတယ်ဗျာကျွန်တော်အရင်ဝန်နေသွားတယ်เนาะအရန်ဝင်နေတယ်စိတ်လည်းမကောင်းဘူးเนาะအော်သူတို့ဒေသမှာဒါတွေကအာဆိုရမယ့်တခြင်းတွေပေါ့เนาะဆိုရမယ့်တခြင်းတွေဘာဖြစ်လို့ကျွန်တော်တို့မှာဒါဒီဆိုတယ်တမန်သူတို့ဒေသမှာအဲ့လိုပြစ်ဖြစ်စီခြင်းတယ်เนาะအဲ့လိုအေးချမ်းချမ်းပြစ်ဖြစ်စီခြင်းတယ်ကိုယ်တတိုင်းပြည်တယ်ပဲเนาะတတိုင်းပြည်တယ်ပဲကျွန်တော်တို့အရာဝတီတိုင်းတို့မွန်ပြည်နယ်တို့ဒီပဲခူးတို့ရန်ကုန်တို့ဗာတော့မဆိုးဘူးဗျာသူတို့ဘက်လိုမဆိုးဘူးเนาะဂျိုကြားလေးတော့ဟိုအကြမ်းဖက်မှုလေးတွေဟာဖြစ်နေရှိတယ်အဲသူတို့ဘက်မှာလိုတခါလဲရွာလိုက်ဟုတ်လားတပုံထတာရွာလိုက်အကျမ်းဖက်တာเนาะအဲ့လိုရွာလိုက်ကြီးဖြစ်နေတာเนาะအဲ့လိုမရှိဘူးဗျာเนาะကျွန်တော်တို့အောက်ပြီးအောက်ရွာတွေမှာเนาะအဲ့လိုမရှိဘူးเนาะအဲ့တော့ဒီဆွေဘူဒီစကိုင်းတိုင်းတို့မကွေးတိုင်းမြောက်ပိုင်းတို့ပေါ့เนาะဂန်ခေါ်တို့ဘာလို့ဘက်ဒီเนาะအဲရေစကြိုဘက်ဒီပေါ့เนาะအဲ့လိုမြိုင်တို့ဘာလို့အဲ့ဒီဘက်ဒီเนาะအဲ့လိုဖြစ်သွားတာပေါ့เนาะအဲ့လိုဖြစ်သွားတာကျွန်တော်တော်တော်လေးလဲဟိုတော့အဲ့ဒါလေးတွေအများပြီးစီခြင်းတယ်ဗျာเนาะအဲ့ဒါမျိုးကျွန်တော်လိုက်ကိုသာကြည့်ရင်เนาะဆွေဘူသားတွေတော်တော်ဟိုတာဖြစ်မှာပါเนาะသူတို့လည်းသူတို့ဒေသကိုအဲ့လိုဟုတ်လားတာဟိုဘာသာရေးပွဲတွေဘာတွေပျော်ပွဲဆင်ပွဲတွေဖျားပွဲတွေနဲ့လှုပ်ချင်ကြမှာပေါ့เนาะလှုပ်ချင်ကြမှာပေါ့ဒါပေမဲ့အဲ့လိုတိုင်းပြည်ချင်းကြီးကြီးရပါတော့အဲ့လိုဟိုတူကြပါတော့အဲ့တော့အမှောက်အဖြစ်ပယောဂတွေဝင်သွားတာပေါ့နော်အဲဒီ KIA ရဲ့နော် KIA ရဲ့အအဖြစ်အမှောက်ပယောဂတွေပေါ့နော်နောက်ဆုံးပြောရရင်နော် KIA ပါပဲကျွန်တော်သိတယ်နော်ကျွန်တော်ကလည်းအဲ့ဒီနေမျိုးရောက်ဖူးတယ် KIA နေမျိုးတွေရောက်ဖူးတယ်အဲ့ဒီကတာတို့ဆွေဘူတို့ဘက်လည်းကျွန်တော်စာတွေငင်းငယ်စာတွေဖြန့်မှုတယ်အဲတစ်ချိန်ကျရင်တော့ဩဒီလိုတွေနော်ဆက်ဆက်နေရတယ်ဒီနေရာတွေမှာနော်ကျွန်တော်ဒီနေရာတွေမှာအထိတ်မတန့်ရဟိုတဲကတကယ်ကျွန်တော်တို့ကခိုင်ခိုင်မာမာဒီအကြမ်းဖက်ရေးလမ်းစဉ်တွေကိုဒီဒေသတွေမှာเนาะပြောပေးခဲ့ရမှာเนาะကျွန်တော်ကစာတွေလိုက်ဖြားတယ်ဆိုပေမဲ့ဗျာဘယ်လောက်ထိရောက်มาလဲเนาะဘယ်လောက်ထိရောက်มาလဲဒါပေမဲ့ကျွန်တော်ကတော့ကျွန်တော်စာကိုတစ်ယောက်သဘောပေါက်သွားတယ်ရတယ်10ယောက်သဘောပေါက်တယ်ရတယ်ဆိုတဲ့သဘောနဲ့เนาะကျွန်တော်ကအဲ့ဒီလူကိုကျွန်တော်ပတ်စံနဲ့အိတ်ဆိုင်ပြီးလိုက်ဖြားတာဗျာဒါအမှန်တော့အဲ့ဒီတဲကအုံနဲ့ကျင်းတဲ့နိုင်ငံရေးပါတီပေါ့เนาะပြည်ခိုင်ဖြိုးတို့လို့ NLD တို့လို့ကဒီအကြမ်းဖက်ရေးလမ်းစဉ်နဲ့ပတ်သက်ပြီးတော့ဒီမုတ်စကိုင်းတိုင်းတို့ဘာလို့မှာတော်တော်လေးပြောခဲ့တင်တယ်ပဲเนาะဘာလို့ဆိုတော့စကိုင်းတိုင်းကိုကျွန်တော်ကအဲ့ဒီတဲကစိတ်ပူခဲ့တယ်เนาะ2017လောက်ထဲကကျွန်တော်စိတ်ပူခဲ့တယ်ဘာလို့ဆိုတော့ KIA နဲ့ဆက်ဆက်နေတယ် KIA ရဲ့ဆက်ဆက်နေတော့ကိုယ့်ဘက်ကစီယုံကြီးမရှိဟိုဘက်ကစီယုံကြီးဝင်သွားမှာပဲဗျာเนาะဟိုဘက်ကစီယုံကြီးဝင်လာတဲ့တနေ့ကျရင်ဒီတိုင်းကြီးကဒီလိုဖြစ်သွားနိုင်တယ်ဆိုတာ2017လောက်ထဲကကျွန်တော်သဘောပေါက်တယ်ကျွန်တော်သဘောပေါက်တယ်ဒါ2019မှာလည်းကျွန်တော်ရေးသေးတယ်เนาะကျွန်တော်ရေးသေးတယ်အဲ့ဒီကလူတွေကိုဟုတ်လားအကြမ်းမဖက်ရေးအဲစီယုံပြီးတော့ဗောနော်စီယုံပြီးတော့လိုင်စာကိုเนาะခြစ်တက်ကြဖို့ကချင်ပြည်နယ်ကလူရောစကိုင်းတိုင်းကလူတွေရောเนาะအဲ့တော့ဒီငင်းညာရေးအရေးတော်ပုံကြီးတစ်ခုဗောနော်အကြမ်းမဖက်တဲ့ဒီနဲ့လောက်ကြဖို့ဒါပြည်ခိုင်ဖြိုးတို့ NLD တို့ကဥဆောင်ပါเนาะဒေသခံတိုင်းသားပါတီတွေပါပါဒေါအောင်ဆန်းစုကြည်တို့တမရအငင်းစားဦးသိန်းစိန်တို့ဦးဆောင်ကြပါအဘဦးသိန်းစိန်တို့ကျွန်တော်ပို့စီလဲရေးသေးတယ်ဗျเนาะအဲ့တော့ဒီဟာကိုအဲ့ဒါဒီကတခွတ်တော်တော်လူသွားတယ်เนาะကိုယ့်ဘက်ကရေပက်မဝင်အောင်စီယုံနာမှာအချမ်းမဖက်ရေးလမ်းစဉ်ကိုစီယုံနာမှာဆိုအထူးသဖြင့် NLD ပေါ့ NLD ကသူကစီယုံနိုင်တယ်ဒေါ်ဆန်းစုကြည်နဲ့စီယုံနိုင်တယ်အသူကလည်းအချမ်းမဖက်ရေးဓမ္မပဲเนาะသူကအချမ်းမဖက်ရေးဝါဒီဓမ္မပဲတော့သူအမြဲပြောနေတာရဲ့အကြမ်းဖက်ရင်းနန်းစင်နဲ့ပဲသွားမယ်ဆိုတာသူပြောနေတဲ့စကားဒါပေမဲ့ तू ကသာ तू စကားလောက်အောင်ပြောပြီးတော့တကယ်လက်တွေ့ဟုတ်လားမြေပြင်မှာเนาะဒါတွေကို तू ကမလုပ်ပေးခဲ့ဘူးဗျเนาะ तू လုပ်ပေးခဲ့ရင် तू စီရောက်ရင်ရတာပေါ့ဗျာခင်ဗျာဒီဓာရီကဒီချွေဘုံနဲ့တနယ်လုံးဗျာချွေဘုံတို့ကတာတို့စကိုင်းတိုင်းတိုင်းလုံးကအနီတွေပဲဗျာ NLD ထောက်ခံမှုကเนาะအများကြီးရှိတာပဲစစ်ဆေးရာတိုင်းလုံးန
เราสิดาเว้ยเนาะไอ้เนี่ยดิโดนซ้ําสุจิอ่ะบาตะคู่มาเนาะดีอาจารย์มาแพ้ยีหมู่ดาเนี่ยปัดเสร็จไปแล้วตัวไม่ပြောแกหมูเนาะอันที่อาจารย์แพ้ตูโกไดแม้ตะคาแล้วโอ KIA ကိုလည်းမှသူပြောရမှာเนาะဒါဘာဖြစ်ရှင်တို့ဟာအကြမ်းမဖက်ရေးလမ်းစဉ်နဲ့ပဲသွားကြပါဘာညာဆိုတော့ KIA တို့ KNU တို့ဒီတိုင်းသားလက်နက်ကင်တွေကိုလည်းဒေါ်အောင်ဆန်းစုကြည်ကအဲ့လိုတခါမှမပြောခဲ့ဘူးเนาะเนาะအကြမ်းမဖက်လမ်းစဉ်နဲ့ပဲလုံးမဖြစ်မဲအဲ့ဒါလို့ပြပြသားသားဒေါ်အောင်ဆန်းစုကြည်မရက်တီရက်တီပြီးမပြောခဲ့ဘူးကြမပြောခဲ့ဘူးเนาะနိုင်ငံရေးဆိုတာအဲ့လိုဖြစ်ရမယ်เ
ောဘူးဗျမပြောဘူးเนาะအဲ့လိုလည်းမပြောဘူးဒီဘက်ကစကိုင်းတိုင်းကကျွန်တော်တို့တိုင်းဒီဗမာတွေကိုလည်းသူကမစည်းယုံနိုင်ဘူးပေါ့เนาะမစည်းယုံနိုင်ဘူးမစည်းယုံနိုင်လို့အဲ့လိုတွေเนาะအဲ့လိုတွေဖြစ်ခဲ့တယ်เนาะအဲ့လိုတွေဖြစ်ခဲ့တယ်အဲ့တော့ဒီအခုဒါဒီအကြမ်းဖက်မှုတွေကလည်းเนาะကျွန်တော်ကအကြမ်းဖက်မှုတွေနော်ပြီးဆုံးမဲ့အနေထားတွေကျွန်တော်ကမြင်ရတယ်ဆိုတာကျွန်တော်ဘာပြောကျွန်တော်မနေ့ကလည်းเนาะကျွန်တော်တို့အနစကအစိုးရကျွန်တော်နိုင်ငံတော်အစိုးရနေပြီးတော့เนาะ905ကကြီးနဲ့နိုင်ငံရေးအကျဉ်းသားတွေအကုန်လုံးလွှတ်ပေးလိုက်တယ်ဗျာเนาะလွှတ်ပေးလိုက်တယ်အဲလွှတ်ပေးလိုက်တဲ့အနေထားကဘာကြောင့်လွှတ်ပေးလဲဆိုတော့အကြောင်းရှိတယ်ဗျာเนาะအကြောင်းရှိတယ်ဘာလို့ဆိုတော့အစိုးရကကျွန်တော်တို့ထက်ပို့ပြီးတော့သူကနားကြီးမျက်စိကြီးရယ်သူ့မှာထောက်လိုက်ရေးဖွဲ့စည်းရှိတယ်သူ့မှာနိုင်ငံသူကျွန်တော်တို့မသိတယ်သူအများကြီးသိတယ်ဗျာပြောရရင်เนาะနိုင်ငံတော်ရဲ့ရှိုးဝက်ချက်သူနိုင်ငံရေးရှုပ်ဝက်ချက်တွေသူတို့အကုန်လုံးသိတယ်အဲ့တော့နိုင်ငံတော်မှာအခြေအနေကောင်းလာလို့เนาะဒီနိုင်ငံရေးအကျဉ်းသားတွေပြောရမစို့905ဆိုတာနိုင်ငံရေးပြစ်မှုပဲလေเนาะနိုင်ငံရေးအကျဉ်းသားတွေသူကအကုန်လုံးလွှတ်ပေးလိုက်တာအကုန်လုံးကိုလွှတ်ပေးလိုက်တာ905မှန်ရင်အကုန်လုံးလွှတ်ပေးလိုက်တာအေးဒါပေမဲ့905နဲ့တခုခုနဲ့တွဲနေတယ်ဆိုရင်တော့လွတ်ချင်မှလွတ်မှာပေါ့เนาะဒီလူက905ကြီးပဲမဟုတ်ဘူးအီလက်ထရောနစ်နဲ့လည်းညှိနေတယ်အီလက်ထရောနစ်ဆက်သွယ်ရေးပုံမှန်နဲ့လည်းညှိတယ်ဆိုတော့ဒါတစ်မျိုးသွားမယ်နော်ဟို905တော့သူလွတ်သွားမယ်ဟိုဆက်သွယ်ရေးပုံမှန်ရကြံတဲ့ပြည်တံတော့သူခံရမှာပေါ့နော်ကြံတဲ့ပုံမှန်နဲ့အဲအဲ့တော့905ကကြီးနဲ့ညှိတဲ့လူတမှုတဲ့လူတွေအကုန်လုံးလွတ်တယ်ဗျာနော်အကုန်လုံးလွတ်တယ်အစိုးရသတင်းစာမှာလည်းအစိုးရကြီးညာချက်မှာလည်းအဲ့လိုပဲကြီးညာထားတာပေါ့နော်နိုင်ငံတော်ကြီးညာချက်မှာလည်းအဲအဲ့လိုပဲကြီးညာထားတယ်အဲ့တော့ဒါကဘာလဲဆိုတော့နော်ဟိုတော်တော်လေးနော်အစိုးရလည်းသူကနိုင်ငံတော်မှာငြိမ်းချမ်းလာမယ်ဆိုတဲ့အနေထားတွေကိုသူမြင်နေရပြီเนาะဒီအကြမ်းဖက်မှုတွေကဘလို့ပဲဖြစ်ပျောက်သွားတော့မှာဗျာပျောက်သွားတော့မှာဆိုတာဒီအကြမ်းဖက်မှုဆိုတာပြောရမှာဆိုကမ္ဘာနိုင်ငံကြီးမှာဘယ်သူမှလက်မခံဘူးเนาะသူတို့အခု NUG တို့ဘက်ကသာအကြမ်းဖက်နေကြတာเนาะ NUG တွေနဲ့တချို့တိုင်းနာလက်နက်ကင်တွေကနေခွဲထွက်သွားတဲ့လူတွေတချို့ကသာအကြမ်းဖက်နေကြတာတော့အကြမ်းဖက်မှုဆိုတာဘယ်သူမှဘယ်နိုင်ငံကမှလက်မခံဘူးဗျာနောက်ဆုံးပြောရရင်သူတို့ကိုထောက်ပပေးကမ်းနေတဲ့အမေရိကန်ကလည်းအကြမ်းဖက်မှုဆိုလက်မခံဘူးဗျ။ဘာလို့ဆိုအမေရိကန်ကိုယ်တိုင်ကအကြမ်းဖက်မှုကိုအကြောက်ဆုံးเนาะသူကိုယ်တိုင်ကအကြမ်းဖက်မှုကိုသူလည်းအကြမ်းဖက်မှုကိုခံခဲ့ရတယ်เนาะခင်ဗျားတို့သိတဲ့အတိုင်းပဲเนาะဒီဟိုဟာတွေဘင်လာဒင်တို့ဘာတို့เนาะအဲ့လိုအဖွဲ့တွေကเนาะသူ့နိုင်ငံကိုအကြမ်းဖက်ခဲ့တာเนาะအဲဒါကြနယူးယောက်ကဝါထရိတ်ဆိုက်တာကြီးကိုလင်မြန်နဲ့ဟောလာသွားပြီးတော့လင်မြန်ဂျက်လင်မြန်ကြီးနှစ်စီးနဲ့ဘုံသွားကျဲလိုက်တယ်အင်ဂျူတော်ဟိုတော်မှအဲဂျက်လင်မြန်နဲ့ထိုးချပြီးလောက်တာကန်ကောင်းလို့အင်ဂျူတော်မရောက်ဘဲနဲ့လန်ခီမှာပြတ်ကျသွားလို့အဲ့တော့ဝါထရဆိုက်တာကိုလည်းအကြမ်းဖက်ပြီးလုတ်ပိုက်တယ်เนาะအဲ့ဒါအကြမ်းဖက်မှုကြီးပဲเนาะအမေရိကန်ကိုယ်တိုင်ကအဲ့ဒီအကြမ်းဖက်မှုကိုသူကအစိုးရဆုံးเนาะအဲ့တော့ဒီအကြမ်းဖက်မှုတွေသူ့နိုင်ငံမှာထပ်မဖြစ်အောင်ဆိုလို့ဒါအီရတ်ကိုသူကတိုက်တယ်အကြမ်းဖက်မှုကိုအားပေးတဲ့နိုင်ငံမှန်သမျှအဲသူကတိုက်တယ်အီရတ်ကိုတိုက်တယ်အာဖဂန်နစ္စတန်ကိုသူဝင်တိုက်တယ်เนาะအဲ့ဒါတွေသူကလုတ်လာရတယ်เนาะဒေါ်လာထရီလျံပေါက်များစွာအကုန်ကျခံပြီးတော့เนาะအဲ့တော့ဒီလိုမှသူမလုပ်ရင်သူ့နိုင်ငံကိုအကြမ်းဖက်လာတော့မှာအဲ့တော့သူ့နိုင်ငံကိုအကြမ်းမဖက်လာခဲ့သူ့နိုင်ငံကိုအကြမ်းဖက်နေတဲ့ဟာမှန်သမျှကို तू ကအာဘယ်လိုပြောမှဆိုအရောက်မသူ့နိုင်ငံကိုအရောက်မခံနိုင်တော့ဘူးเนาะ तू ကသူ့နိုင်ငံကနေပဲထိုင်ပြီးကာကွယ်နေရင်အာဖဂန်တို့အီရတ်တို့ကို तू ကဝင်မတိုက်လိုက်ရင်သူ့နိုင်ငံတွေကိုအဲ့ဒီကောင်တွေကထတ်လုံနေမှာပဲเนาะအဲ့တော့အဲ့လောက်ထိကိုအမေရိကန်ကသမားနိုင်ငံတွေဝင်တိုက်ခဲ့တာဘာလို့ဆိုတော့ तू အကြမ်းဖက်မှုเนาะ तू စစ်သားတွေအများကြီးတည်တယ်အာ तू ဒေါ်လာတွေအများကြီးเนาะနည်းတဲ့ပတ်စံနေမဟုတ်ဘူးဗျာဒေါ်လာ trillion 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 ဆိုတာ1 trillion မှာတန်ပေါင်းတသန်းရှိတယ်အာ1 billion ဆိုတာတန်ပေါင်းတထောင်1 trillion ဆိုတာဒေါ်လာတန်ပေါင်းတသန်းအဲ့ trillion တွေအများကြီးဗျာเนาะအဲ့ဒေါ်လာတွေ trillion နဲ့ချီပြီးတော့အာဖဂန်နစ္စတန်စစ်ပွဲတော့ကျွန်တော်တို့အီရတ်စစ်ပွဲတွေမှာပတ်စံနေတဲ့ကုန်တွေကျွန်တော်တို့
အမေရိကန်စစ်သားတွေလည်းအများကြီးเนาะသူ့လူမျိုးတွေလည်းအများကြီးအသက်ပေးပြီးတော့အဲ့အကြမ်းဖက်မှုတွေသူလောက်လာတာเนาะသူကိုယ်တိုင်ကအကြမ်းဖက်မှုတစ်စီအချောက်ခံနေရတာအကြမ်းဖက်မှုသူဘယ်လိုမှအမေရိကန်ကလက်မခံဘူးเนาะအဲ့တော့အမေရိကန်ဟိုရုရှားဆိုတော့ဒီတိုင်းပဲเนาะအကြမ်းဖက်မှုတွေခံရတယ်ခံရတော့ခြေချင်းညာလို့ဘာလို့မှသူကအဲ့လိုသူနိုင်ငံထဲမှာလည်းအကြမ်းဖက်မှုတွေဖြစ်ခဲ့တယ်တရုတ်ဆိုလည်းဒါတရုတ်နိုင်ငံဒါအနောက်မြောက်ပိုင်းမှာဝေဂါတို့ဘာလို့အကြမ်းဖက်မှုတွေရှိတယ်ဗျာเนาะဘယ်နိုင်ငံမှကျွန်တော်ပြောတာအကြမ်းဖက်မှုကိုလက်မခံဘူးဗျာနော်အကြမ်းဖက်မှုကိုအခုကျွန်တော်တို့ဒီကကျွန်တော်တို့နိုင်ငံအနေထားကဒါအခုကျွန်တော်ဘန်ကီမွန်တို့ဘာလို့လာတဲ့အချိန်မှာပေါ့နော်ဘန်ကီမွန်ဆိုတာဒါ The Era အဖွဲ့ပေါ့ကဗတ်ဟိုကဗတ်မှာလူကြီးဖွဲ့ပေါ့ဗျာနော်ကဗတ်ပါအဲ့လိုဩဇာစေဝါရှိတဲ့လူကြီးဖွဲ့ပေါ့ The Era ဖွဲ့ဒုဥက္ကဋ္ဌပေါ့ The Era ဖွဲ့ကိုလည်းတင်ပြလိုက်တာပေါ့နော်ဒီဘက်ကနေပြောဒါကြီးသူတို့တွေကနော် NUG တို့နဲ့ဒီတိုင်းသားလက်နက်ကိုင်ခွဲထွက်တဲ့ဖွဲ့ကအကြမ်းဖက်တမားတွေပဲဆိုတာကိုဒီသူတို့ကျူးလွန်လာတဲ့ဟာတွေနဲ့တတ်တည်တာတကအထောက်ထားတွေနဲ့ပေါ့နော်လူတွေကိုဘလို့လူမျိုးကိုဘလို့အကြမ်းဖက်ပြီးတော့တတ်ဖြတ်လိုက်တယ်နော်တကယ်အပြစ်မရှိတဲ့ဟောတာအပြစ်အထူးတပြည့်ပြည်ခိုင်မျိုးပါတီဝင်တွေအများဆုံးပေါ့နော်ပြည်ခိုင်မျိုးပါတီဝင်တွေအများဆုံးပဲဗျပြည်ခိုင်မျိုးပါတီဝင်တွေဘာလို့လို့လဲဗျနော်သူယုံကြည်ခြင်းသူပါတီဝင်တယ်နော်ပြည်ခိုင်မျိုးပါတီဝင်တွေအများကြီးတတ်ဖြတ်တယ်နော်ဆရာမတွေနော်တော့ရဟန်းတန်ဃာတော်တွေနော်အဲ့လိုတွေပေါ့နော်ဒါတွေကိုလိုက်ပြီးတော့အကြမ်းဖက်ဟိုတတ်ဖြတ်တာသူတို့ကတကယ်အကြမ်းဖက်ဖွဲ့စည်းဖြစ်သွားတယ်အဲ့တော့အကြမ်းဖက်ဖွဲ့စည်းရဘလို့ဖြစ်ကျွန်တော်တို့နိုင်ငံကဘာလက်မခံเนาะကဘာလက်မခံဘူးအခုဒါကျွန်တော်တို့ဒီအနတ်ဆက်ကဆိုရတဲ့တမတော်ကသွားတာနိုင်ငံရေးနည်းနဲ့ဒီအကြမ်းဖက်မှုတွေကိုအခုကျွန်တော်တို့ရင်ဆိုင်ကြတယ်နိုင်ငံရေးနည်းနဲ့လည်းတစ်ဖက်ကနေပြန်ပြီးတော့เนาะနိုင်ငံရေးနည်းနဲ့ကဘာမှာနိုင်ငံရေးနည်းနဲ့အဲ့လိုသွားတာဗျာเนาะနိုင်ငံနည်းနဲ့သွားတော့ဘလို့ပြောနိုင်ငံရေးနည်းနဲ့သွားတာအကောင်းဆုံးပေါ့ဗျာเนาะဒါနိုင်ငံရေးနည်းနဲ့သွားတာဘလို့ပြောမှဆိုရယ်တကယ်ဒီအကြမ်းဖက်သမားတွေလည်းအများကြီးမထိခိုက်ဘူး။သူကသူအားပေးတဲ့လူမရှိရဲ။နောက်သူကသူနားလေလာရင်နောက်သူကသူသဘောပေါက်လာရင်နောက်ကျွန်တော်ဒီအကြမ်းဖက်မှုတွေကပြီးသွားမှာနော်။အကြမ်းဖက်မှုတွေကပြီးသွားမှာ။အဲ့တော့အခုကအဲ့ဒီအနေထားမျိုးဖြစ်နေတယ်နော်။ဟိုနေ့ကလည်းတရုတ်နိုင်ငံဂျာယီဝန်ကြီးလာတဲ့ခါကျတော့ဒါမြန်မာနိုင်ငံဘက်ကပဲရက်တည်ရဲ့။နောက်တရုတ်ကလည်းတိတ်သွားပြီ။နော်တရုတ်နိုင်ငံဆိုလည်းအများကြီးကျွန်တော်တို့နိုင်ငံအတွက်အရေးပါတာပေါ့နော်။ကျွန်တော်တို့ဒါအင်းကြီးရှင်လည်းဖြစ်နေတယ်။အင်အားကြီးနိုင်ငံတစ်ခုလည်းဖြစ်တယ်နော်။အဲ့တော့သူကလည်းဒီ KIA တို့ဘာလို့နဲ့နော်ဆက်ဆက်နေတယ်နော်။ KIA ဒီအကြမ်းဖက်မှုတွေမှာဆိုရင်လည်းဒါစကိုင်းတိုင်းအကြမ်းဖက်မှုတွေမှာဆိုရင်ဒါ KIA ကအများကြီးနော်ထောက်ပတာတွေပါတယ်နော်။အဲတရုတ်ကလည်းမြန်မာဆိုရဘက်ကလည်းရပ်တည်မယ်။နောက်ထိုင်းကလည်းအရေးပါတယ်နော်။ထိုင်းဆိုရကလည်းကျွန်တော်တို့ဒါအဲကျွန်တော်တို့အစိုးရနဲ့ပဲဟောလားကျွန်တော်တို့တချုပ်ကြီးနဲ့လည်းအဲပြည်လေကြရပါဘောနော်။ထိုင်းဆိုရအခုထိုင်းဝန်ကြီးချုပ်နဲ့နော်အဲ့တော့ဒီအရီဘောနော်။ထိုင်းဆိုတဲ့သူလည်းအကြမ်းဖက်မှုတောင်ခံရတာပဲနော်။ထိုင်းနိုင်ငံတောင်ပိုင်းမှာလည်းမွတ်စလင်အကြမ်းဖက်မှုတွေရှိတယ်ဗျာနော်။အများကြီးခံခဲ့ရတယ်နော်။ထိုင်းလည်းဒါအခုမှနည်းနည်းညိန်သွားတာနော်။အဲဟိုတော့ဆိုတာမွတ်စလင်အကြမ်းဖက်မှုတွေထိုင်းနိုင်ငံတောင်ပိုင်းနော်အဲ့ဒီဘက်မှာဒါဖူခက်အောက်ပိုင်းဘက်မှာအများကြီးရှိတယ်ထိုင်းနဲ့မလေးရှားနယ်စပ်မှာเนาะအဲ့လိုမျိုးပေါ့เนาะဘယ်နဲ့အဲ့တော့အကြမ်းဖက်မှုကိုဘယ်နိုင်ငံမှမကြိုက်ဘူးဗျမကြိုက်ဘူးအဲ့တော့ဒီအခုကျွန်တော်တို့ဖြစ်နေတဲ့ဒီအကြမ်းဖက်မှုတွေကเนาะဒီဟိုဘောဒီပဒီနိုင်ငံတကာရဲ့အားပေးထောက်ခံမှုတွေမရဘူးနောက်တစ်ခါအကြမ်းဖက်တဲ့လူတွေကိုယ်တိုင်ကလည်းသဘောပေါက်နားလည်လာမယ်เนาะဒါတို့လုံနေတာဘာမှမထူဘူးเนาะတို့လုံနေတာဘာမှမထူဘူးအောင်မြင်မှလည်းမဟုတ်ဘူးเนาะအဲ့တော့ခုလူမျိုးတွေတည်တာပဲเนาะအဖတ်တင်သွားမယ်เนาะမနေ့ကလည်းကျွန်တော်ကြီးလိုက်သေးတယ်ဘာနဲ့တူလဲဆိုတော့ဟိုပင်လယ်ပြင်မှာမြန်မာနိုင်ငံကိုမလုံနေတဲ့အကြမ်းဖက်မှုဆိုတာပင်လယ်ပြင်မှာဓာတ်ဆီလောင်းပြီးတော့မီးရှို့သလိုပဲအဲ့လိုမျိုးဖြစ်နေတယ်เนาะကျွန်တော်တို့ပင်လယ်ပြင်မှာဥမာတခါကျရေနံတင်တင်းပေါ်တွေပါရေမောက်တယ်တခါကျရင်စီတင်းပေါ်တွေပါမောက်ရင်မီးလောင်တာတွေရှိတယ်เนาะမီးလောင်တာတွေရှိတယ်အဲ့မီးလောင်ရင်လည်းအဲ့ဒီတကွက်ပဲမီးလောင်တာပဲเนาะဒီပင်လယ်ပြင်ကြီးတစ်ခုလုံးဘယ်လိုလုပ်ပြီးမီးလောင်မလဲเนาะပင်လယ်ပြင်ကြီးတစ်ခုလုံးမီးမလောင်နိုင်ဘူးเนาะအာပင်လယ်ပြင်မှာဓာတ်ဆီလောင်းပြီးတော့မီးရှို့လဲပင်လယ်ကတော့မီးလောင်မှာပဲအဲ့ဒီဓာတ်ဆီဆိုတာရေရဲ့အပေါ်ကနေတာဟုတ်เนาะအဲ့ဒီနေရာတော့ပဲမီးလောင်မှာပေါ့ဗျာเนาะပင်လယ်ပြင်ကြီးတစ်ခုလုံးမီးမလောင်နိုင်ဘူးเนาะသူကြံတဲ့ဟာဒီမိငိမ့်သွားရင်လည်းဒီနေရာပဲเนาะပုံမှန်မပြက်ပဲဒီပင်လယ်ပြင်ကြီးကဖြစ်နေမှာပဲเนาะမီးလောင်နေတယ်အဲ့တော့အခုအကြမ်းဖက်မှုတွေဟိုနားမှာတက်လိုက်ဒီနားမှာတက်လိုက်ဟုတ်လားဟိုနားမှာတယောက်ပြစ်တက်လိုက်ဒီနားမှာတယောက်ပြစ်တက်လိုက်ဒါတွေဟာဘာမှအလားပင်လေပြင်မှာမီးရှို့တို့လိုပဲဖြစ်နေတာဟိုမှာဘုံလေးတလုံးခွဲလိုက်ဒီမှာဘုံလေးတလုံးခွဲလိုက်အဲ့တော့ကျွန်တော်နိုင်ငံထဲမှာဒီလိုလုပ်နေရင်လည်းဘာမှလည်းဖြစ်လာမှာမဟုတ်ဘူးပင်လေပြင်မှာ
that's the bone long me on the low web man, no? Giant do a bone man, diamond, the low web one, man, not the jump and mudria. No, I know, daddy, let a jump at the Luria Tiba, no, General Hunangama, daddy Yalaiba, no, daddy Yalaiba, the Gabananga and the Tale, the Anuji Gahala, Anuji Sura, a jump at, no, a poesy Sura, a Tiduavi, no, and you are jump at poesy bay, no, a jump at poesy bay as well, Polio, the Bella General Sura, let ဟိုဘာတော့ဟိုတင်ပြနိုင်တယ်တဖက်ကလည်းလက်ခံလာကြတာပေါ့เนาะဒီဘက်အစိုးရတင်ပြတာဟိုလက်ခံလာကြတယ်လက်ခံလာကြတော့ကျွန်တော်တို့နိုင်ငံမှာဒီအကြံဖက်မှုတွေဟာအကြံဖက်မှုတွေဟာဒါမကြခင်ချုပ်ငင်းသွားမှာပေါ့เนาะမကြခင်ချုပ်ငင်းသွားမယ်ချုပ်ငင်းမှုလည်းအခြေရောက်နေပြီပေါ့เนาะအခြေရောက်နေပြီဟုတ်ကဲ့အဲ့တော့ဟိုကျွန်တော်တို့ဟာဒီအကြံဖက်မှုတွေကိုเนาะကျွန်တော်တို့အစိုးရနဲ့တတ်မတော်ဟ
ကျွန်တော်တို့အစိုးရနဲ့တတ်မတော်ကျရဲ့သဘောထားပေါ့နော်သူပြကျွန်တော်နိုင်ငံတော်ကြီးခဲ့ပေါ့နော်ဘူဂျုံမီမြောက်လိုင်းတို့ရဲ့ policy ကတော့ဒါနိုင်ငံရေးနည်းနဲ့ဘဝနိုင်ငံရေးနည်းနဲ့ပဲသူကဖြည့်ရှင်းသွားတာဒါအမှန်တန်ကောင်းပါတယ်နော်ဒါအမှန်တန်ကောင်းတယ်ဒါအမှန်တန်တည်တော်တာပေါ့နော်ကျွန်တော်အမြင်နိုင်ငံရေးနည်းနဲ့ကိုမအင်အားရှိပြီမယ်နော်ဒီအကြမ်းဖက်မှုတွေကိုအင်အားနဲ့တံပြန်မချေမုန်းမဲနဲ့နိုင်ငံရေးနည်းနဲ့ချေမုန်းတော့ဟို PDF တွေလည်းတက်တာနော်အကြမ်းဖက်သမားတွေလည်းတက်တာလေနော်ပြောပြောရမယ်ဆိုရင်နော်ဟိုတကယ်လို့ဟာလုံးများမြို့ရွာတွေလည်းဒီထက်မကအများကြီးထိခိုက်မယ်ပေါ့နော်မဆိုင်တဲ့လူတွေလည်းအားလုံးပါသွားနိုင်တာပေါ့နော်အများကြီးကျေပြလာရင်နော်အဲ့လောက်ကြီးမကျေပြအောင်ဟိုထိရင်နဲ့ဒါကြောင့်ကျွန်တော်တို့နိုင်ငံတော်ကြီးကတက်ချုပ်ကြီးကပြောတယ်အနိုင်ဆုံးစီအနည်းဆုံးအင်အားဆိုတာအရင်ထဲကသူဒီ policy ကိုဒီရဲ့ဒီ view ဟာကိုသူချခဲ့တာပေါ့နော်ဒါအရန်ကောင်းတဲ့ view ပါဒီကျွန်တော်တို့စစ်ရေးမှာအနိုင်ဆုံးစီအနည်းဆုံးအင်အားနဲ့ပဲလုပ်မယ်နော်အခုလုပ်နေရတာလည်းမလွှဲတာမဆောင်တာလို့တစ်ခါကြိုက်တံပြန်လိုက်ရတာရှိတယ်တတ်မတော်အနေနဲ့လုပ်မယ်ဆိုရင်အများကြီးကြဲကြဲပြတ်ပြတ်လုပ်နိုင်တယ်နော်လုပ်နိုင်တဲ့လက်နဲ့လူအင်အားလက်နဲ့အင်အားလည်းရှိတယ်ရှိတော်လည်းပဲမလုပ်ဘူးဗျမလုပ်ဘူးဒီကျွန်တော်တို့ဒါအစိုးရနဲ့ဒီတမတော်ရဲ့သဘောထားကတော့ဒါတွေကိုနိုင်ငံရေးနည်းနဲ့ပဲဖြေရှင်းမယ်သူတို့အကြမ်းဖက်မှုကြောင့်ဖြစ်ကြောင်းဒါကိုတင်ပြလိုက်နိုင်ရင်ဟုတ်လားကမ္ဘာနိုင်ငံတည်တည်ရလည်းလက်မခံလာဘူးဆိုရင်တော့သူတို့ကိုယ်တိုင်ကလည်းအကြမ်းဖက်သူကိုယ်တိုင်တွေကလည်းသဘောပေါက်လာပြီဆိုရင်ဒါတွေကပြီးသွားမယ်เนาะဒါတွေကပြီးသွားမယ်အဲ့တော့ဒါကိုတိမ်မွေ့ညင်သာစွာနဲ့ကင်တွယ်ခဲ့တယ်ကင်တွယ်ခဲ့တော့ဒီຢာလူကိုကျောင်းနိုင်ငံရေးနည်းနဲ့ပဲဖြည့်ရှင်းပြီးပြီးသွားတယ်ဆိုရင်တော့အကောင်းဆုံးပဲเนาะပြီးသွားမယ်မကြခင်ပြီးတော့မယ်လို့လည်းကျွန်တော်ယုံကြည်ရတယ်เนาะအဲ့အဲ့ဒါလေးကိုကျွန်တော်ဒီနေ့တက်ပြောတာပါเนาะအဲ့ဒါလေးတက်ပြောတာပါเนาะအလုံးဟိုအလုံးအဆင်ပြေသွားမှာပါเนาะအလုံးအဆင်ပြေသွားမယ်အဲ့တော့အကြမ်းဖက်နေကြတဲ့လူများကလည်းเนาะသဘောပေါက်ပါတော့เนาะကိုယ်လည်းနိုင်ငံတကာကလက်မခံတော့ဘူးเนาะကိုယ်တိုင်လည်းသဘောပေါက်ဖို့လိုတယ်เนาะကိုယ်ရဲ့လှုပ်ဆောင်ချက်တွေကဘာမှမထူဘူးပင်လယ်ပြင်မှာဓာတ်ဆီလောင်ပြီးမိဆိုးတို့လိုဖြစ်နေပြီเนาะအဲ့တော့အော်ခံရတဲ့လူတွေပဲခံသွားရတာပေါ့နော်အကျမ်းဖက်ပြီးခံပြီးတော့ဒါတည်ဆုံးတဲ့လူတွေအတွက်လည်းအများကြီးဒါစိတ်မကောင်းဘူးပေါ့နော်ဒါတွေကဟိုစိတ်မကောင်းစရာတွေပါနော်အဲ့လိုထပ်မလို့ကြပါနဲ့တော့နော်ထပ်မလို့ကြပါနဲ့တော့ထပ်လို့လို့လည်းဘာမှလည်းထူးမှာမဟုတ်ဘူးနော်ဘာမှလည်းထူးချပြီးတော့ဖြစ်လာမှာလည်းမဟုတ်ဘူးအဲ့တော့စစ်အာဏာရှင်ချုပ်ငင်းရေးဆိုတာကျွန်တော်တို့လည်းချုပ်ငင်းစီခြင်းပါတယ်နော်စစ်အာဏာရှင်ပဲဖြစ်ဖြစ်ဘယ်အာဏာရှင်ပဲဖြစ်ဖြစ်မကောင်းဘူးဗျာနော်အယတ္တအာဏာရှင်ပဲဖြစ်ဖြစ်နော်စစ်အာဏာရှင်ပဲဖြစ်ဖြစ်နော်မကောင်းမှုပဲအာနာရှင်မနော်အဲ့တော့မကောင်းမှုအဲ့တော့ဒီအာနာရှင်ကိုကျွန်တော်တို့လည်းချုပ်ငင်းစီရှင်လေအာနာရှင်ချုပ်ငင်းဖို့ဆိုတာနိုင်ငံရေးနိလာနဲ့ပဲသွားမှာနော်နိုင်ငံရေးနိလာနဲ့ပဲသွားမှာအာနာရှင်ချုပ်ငင်းဖို့ကိုယ်တိုင်ကအာနာရှင်ကြီးဖြစ်ပြီးတော့ဟောလာအကျမ်းဖက်သမားဆိုတာတကယ်ဟိုလက်နဲ့ကင်ထားတဲ့အာနာရှင်တစ်မျိုးပဲဗျနော်အဲပြောရမှာဆိုကိုယ်တိုင်ကအဲ့ဒီလက်နဲ့ကင်အာနာရှင်ကြီးအကျမ်းဖက်အာနာရှင်ကြီးဖြစ်နေတယ်နော်ကိုယ်တိုင်အကျမ်းဖက်အာနာရှင်ကြီးဖြစ်နေတော့ဘလို့မှမဖြစ်ဘူးဗျာเนาะအဲ့တော့ဟိုဒီရှေ့အာနာရှင်ချုပ်ငင်းရေးဟိုအာနာရှင်ချုပ်ငင်းရေးဆိုတာကျွန်တော်တို့နိုင်ငံရေးနည်းနဲ့ပဲသွားရမှာเนาะတတ်မတော်ကလည်းပြောတယ်ဒါနိုင်ငံတော်ကြီးငြိမ်းချရဲ့အဲသူနိုင်ငံရေးနယ်ပယ်ကထွက်ပြီးမယ်เนาะနိုင်ငံရေးနယ်ပယ်ကနိုင်ငံရေးနယ်ပယ်ကလောကထွက်မှာပေါ့ဗျာဖွဲ့စည်းပုံရှင်ကဥပဒေအရသူအာလွှတ်တော်မှာဒီပုံဒီပုံပါတာသူမပါတော့ဘူးပေါ့ဗျာเนาะအဲ့တော့နိုင်ငံတော်ကအရေးချင်းရှိတဲ့လူတွေကပဲအုပ်ချုပ်ကြပေါ့เนาะရွေးကောက်ပွဲနဲ့သွားရဲ့အဲ့လိုနိုင်ငံတော်ကဒါအုပ်ချုပ်ဟုတ်အရေးချင်းရှိတဲ့လူတွေကတော့အောက်ချုပ်ရမှာပေါ့နော်ဟုတ်ကဲ့เนาะအဲ့ဒါလေးပြောတာပါเนาะအားလုံးเนาะအားလုံးเนาะကျွန်တော်လည်းဘာမှမကြင်ညာပဲနဲ့အဲ့လိုတက်ပြောလိုက်တယ်เนาะညနေစောင်းလေးပေါ့เนาะဟုတ်ကဲ့အဲအားလုံးเนาะအားလုံးဟုတ်ကဲ့အဲဇောဟုတ်ကဲ့အဲချမ်းမြေ့ပါစေဗျာဥက္ကန်တီချမ်းမြေ့ပါစေခင်ထွေးကြီးဟုတ်ကဲ့ချမ်းမြေ့ပါစေဥဆန်ချမ်းမြေ့ပါစေ
အောင်အောင်ဆန်းချမ်းပြပါစေဟုတ်ကဲ့အောင်ဆန်းဥပေးပါစေတဲ့ဟုတ်ကဲ့ဝင်းအောင်ဟုတ်ကဲ့ချမ်းပြပါစေတဲ့မင်္ဂလာပါအေးချမ်းတရားပျော်ရွှင်ချမ်းပြပါစေတဲ့ဝင်းအောင်ကဆုတောင်းပေးတယ်ပြီးတဲ့ဆုနဲ့ပြပါစေကိုကိုဟုတ်ကဲ့ချမ်းပြပါစေဗျာတန်းနိုင်စုချမ်းပြပါစေဗျာအဲဒီမှာဖောက်ကဘလို့လည်းမသိဗျာဖောက်လို့မရအောင်နော်ဘာလည်းမသိဘူးအဲနောက်တယောက်ကစိုးကြော်သူတဲ့ချမ်းမြေပါစီဗျာအဲတော်စင်းနဲ့ချမ်းမြေပါစီကြီးစင်ချမ်းမြေပါစီဗျာတဲ့ပြောပါတဲ့ live မှာအမျက်ရှိနေတယ်ဟုတ်ကဲ့ကြီးစင်ကျေးဇူးတင်ပါတယ်ကိုကြီးစင်ပိုင်ပိုင်ဟုတ်ကဲ့ချမ်းမြေပါစီဗျာတဲ့